င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတို22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တကြောပြန်ထိုးစစ်နှစ်ရက်အတွင်းစစ်ကောင်စီရဲ့တပ်စခန်း24ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့တန်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကပြောပါတယ်။ရခိုင်ပြည်တန်တွဲကပင်မဆက်သွယ်ရေးနဲ့ရေငုပ်တပ်ကမိသားစုဝင်တွေရေတပ်ကဆက်သင်းပေါ်နဲ့ပြောင်းရွှေ့သွားပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ကဒေသခံအမျိုးသမီးတွေစစ်ကောင်စီတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာစော်ကားနှောက်ယှက်ခံရမှုတွေဘလောက်ထိကြုံတွေ့နေကြရပါသလဲ။မွန်ပြည်နယ်ချောင်းစုံဘလူကျွန်းမှာတည်ဆောက်မဲ့စစ်ကောင်စီရဲ့ကြောက်မီသွေးဆက်ယုံစီမံကိန်းကိုဒေသခံတွေကဘာကြောင့်ကန့်ကွက်နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တအားအမျိုးသားလူမျိုးရေးတပ်မတော် TNL နဲ့စစ်ကောင်စီတပ်တို့အကြားတကြော့ပြန်စတင်ခဲ့တဲ့ရှမ်းပြည်မြောက်ပိုင်းကတိုက်ပွဲတွေမှာနေ့ရက်အတွင်းစစ်ကောင်စီတပ်စခန်း24ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ TNL ကထုတ်ပြန်ပါတယ်။စွန်လ25ရက်နေ့မနေ့အစောပိုင်းကစပြီးတစ်တုံညာနှစ်ခွန်စစ်စင်ရေးအဆက်အဖြစ်မိုးမိတ်တီပေါ်ကြောက်မဲနောင်ချုံနဲ့မိုးကုန်းမြို့နယ်တို့တွေမှာစစ်ကောင်စီတပ်နဲ့တောင် TNL ရေးမန္တလေး PDF ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတာပါ။နေ့ရက်တာတိုက်ပွဲအတွင်းကြောက်မဲနောင်ချုံနဲ့မိုးကုန်းမြို့နယ်တွေကစစ်ကောင်စီရဲ့တပ်စခန်းပေါင်း24ခုသိမ်းယူနိုင်ခဲ့တယ်လို့စစ်ကောင်စီတပ်သားအလောင်း20နဲ့လက်နက်ချအလင်းဝင်နဲ့စစ်ကောင်စီတပ်သား19ယောက်ဖမ်းဆီးရမိတယ်လို့ TNL ဘက်ကပြောပါတယ်လက်နက်ခဲယမ်းတွေလည်းသိမ်းဆီးရမိခဲ့တာပါတစ်ဖက်မှာလည်းနေရတာတိုက်ပွဲတွင်စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အရက်သား6ယောက်သေဆုံးခဲ့ပြီး18ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့နှစ်အောက်တိုဘာလ10ရက်နေ့မှာစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအတွင်းညီနောင်မဟာမိတ်3ဖွဲ့ကမြို့ပေါင်း20ကျော်နဲ့စစ်ကောင်စီရဲ့တပ်စခန်းကြီးငယ်400ကျော်ကိုသိမ်းပိုက်ရရှိခဲ့ပါတယ်ရခိုင်ပြည်တန်တွဲပင်မဆက်သွယ်ရေးနဲ့ရေငုပ်တပ်ကမိသားစုဝင်တွေရေတပ်ကဆက်သင်းပေါ်နဲ့ပြောင်းရွှေ့သွားပြီဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ဇွန်လ25ရက်နေ့ညအချိန်မှာရေတပ်ကသင်းပေါ်နဲ့ရေတပ်မိသားစုဝင်အယောက်100လောက်ကိုတင်ဆောင်ပြီးပြောင်းရွှေ့သွားတာဖြစ်တယ်လို့စစ်တပ်နဲ့နှိဆက်သူတယောက်ကပြောပါတယ်ပင်မဆက်သွယ်ရေးနဲ့ရေငုပ်တပ်ကမောင်ရွှေလေးရွာနဲ့ကွင်းဝိုင်းရွာကြားမှာတည်ရှိပြီးအရင်ကဆက်သွယ်ရေးနဲ့ရေငုပ်တင်နှံပေးတဲ့တပ်ဖြစ်ပေမဲ့တိုက်ပွဲတွေဖြစ်လာတဲ့အချိန်မှာတော့တိုက်ခိုက်ရေးတပ်သားတွေကိုလေ့ကျင့်ပေးနေတာဖြစ်ပါရယ်အဲ့ဒီတပ်ဟာတန်နွဲမြို့ထဲနဲ့တိုက်ပွဲတွေဖြစ်တဲ့နေရာတွေကိုလက်နက်ကြီးပစ်ကူပေးနေတဲ့တပ်ဖြစ်တယ်လို့လည်းစစ်တပ်နဲ့နှိဆက်သူကဆိုပါရယ်ရှမ်းပြည်တောင်ပိုင်းပင်လောင်းဖယ်ခုံအစမှာဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ထပ်မံသိမ်းရှောင်လာကြတဲ့စစ်ပေးရှောင်ပြည်သူတွေဟာဖယ်ခုံနောက်ဖက်ချမ်းမှာအများစုပြန်လာသိမ်းရှောင်ကြပြီးဇန်နရက်ခါပြည်နေရာထိုင်ခင်းအတွက်အမိုးအကာတွေလိုအပ်နေပါတယ်ထပ်မံသိမ်းရှောင်လာသူအယောက်2000ဝန်းကျင်ရှိပြီးစစ်ရှောင်စခန်းတွေမှာပြန့်ကျဲနေထိုင်ကြတယ်လို့လည်းစစ်ပေးရှောင်ရေးကူညီဆောင်ရွက်ပေးနေသူတယောက်ကကန္ဒရာရီတိုင်းကိုပြောပါတယ်စစ်ရှောင်စခန်းအများစုဟာဖယ်ခုံမြို့နယ်နောက်ဖက်ခေါင်းအီရွာဘက်ကိုပြန်ရှောင်လာကြတာတွေရှိတယ်လို့တခြားနေရာတွေပဲလဲသွားရောက်တင်းရှောင်ကြသူတွေရှိနေပါတယ်စစ်ပေးရှောင်တွေဟာဖယ်ခုံမြို့နယ်ကဒေသခံတွေအများစုဖြစ်ပြီးလက်ရှိချိန်ထိမြို့ပေါ်ရပ်ကွက်နဲ့ရွာတွေထဲမှာပြန်လာနေထိုင်လို့မရသေးဘူးလို့ဒေသခံမျိုးသားတယောက်ကပြောပါတယ်စစ်ရှောင်ပြည်သူတွေဟာပင်လောင်းဖဲခုံအစကဖဲခုံဗမောက်လွယ်ကျိုင်းမိုးဦးစားတဲ့ရွာတွေကစစ်ရှောင်တွေအများစုဖြစ်ပါတယ်ခေါင်းဤကျေးရွာအုပ်စုဘက်မှာတော့မူလစစ်ပေးရှောင်ဦးရဲ့9000ဝန်းကျင်ရှိပြီးဆိုလက်ထဲမှာ2000ဝန်းကျင်ထပ်မံရောက်ရှိလာတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပ
ပြည်နယ်ကြိုက်ထုံမြို့နယ်အခိုင်ယွာတဲ့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ဒေသခံအမျိုးသမီးတယောက်သေဆုံးပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။ဇွန်လ25ရက်နေ့ည8နာရီအချိန်လောက်မှာစစ်တောင်းဆက်ကူဆက်ယုံထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးဟာအခိုင်ယွာတဲ့ကဦးဝင်းဆိုင်ရဲ့အိမ်ရှိမှာကြက်ရောက်ပောက်ကွဲခဲ့တာဖြစ်ပါတယ်။လက်နက်ကြီးကြီးကြက်ရောက်ပောက်ကွဲမှုကြောင့်အသက်20အရွယ်မလရမင်းထိမှန်သေဆုံးခဲ့ပြီးဦးဝင်းဆန်းနဲ့အသက်12နှစ်အရွယ်သမီးဖြစ်သူမတ်ဖြူစင်မိုးတို့ဟာလက်နက်ကြီးကြီးစားတွေထိမှန်ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးထိမှန်ဒဏ်ရာရရှိခဲ့တဲ့ဒေသခံတွေကိုတော့ကရင်မျိုးသားအစည်းအဝေး KNU တမဟာတက်တထုံခရိုင်ဆေးအဖွဲ့ကဆေးကုသမှုပေးထားတယ်လို့မြေပြင်သတင်းအရေးမြစ်ကပြောပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အခိုင်ရွာဟာ KNU တထုံခရိုင်အုတ်ချုံနယ်မြေတဲကရွာဖြစ်ပြီးကရင်လူမျိုးတွေအများဆုံးနေထိုင်တဲ့ရွာပဲဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရွှေညောင်ပင်ရွာနဲ့ဂါရာယန်ရွာကြားကတရာကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲဖျက်ဆီးလိုက်ပါတယ်။အင်္ဂါနေ့ညနေ6နာရီလောက်မှာတိုက်လေရင်တစီဖျက်တန်းသွားပြီးတရာပေါ်ဘုံကျဲချဖျက်ဆီးခဲ့တာဖြစ်တယ်လို့ရှေ့တန်းစီရီတရင်ရင်မြစ်တွေကပြောပါတယ်။မြစ်ကျင်းနာပမော်ကာလာမကြီးတကျော်မှာ GIA ရဲ့စကန်တိန်ထိုးစစ်ဆတ်တင်တဲ့နောက်ပိုင်းစစ်ကောင်စီတပ်ကအရက်သားတွေအုံပြုတဲ့တရာတွေကိုလေကြောင်းနဲ့ဘုံကျဲဖျက်ဆီးနေတာတရာတုံးစင်ထက်မနည်းရှိနေပြီလို့ဆိုပါတယ်။ပြီးခဲ့တဲ့မေလထဲမှာလည်းပေါ်စတီးရွာနာကတပတ်ချောင်းကူတရာကိုတိုက်လေရင်နဲ့လာပြစ်တဲ့ဖြစ်စဉ်တစ်ခုလည်းရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ထဲမှာတော့တော်လန်ရေးတပ်ဖွဲ့ဝင်3ယောက်တေဆုံးသွားခဲ့ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကျပ်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါ။နေရက်ပြန်ဝင်လာကြတဲ့မွန်ပြည်နယ်နဲ့ကရင်ပြည်နယ်အဆက်ဒိုင်းမြစ်ကဒေသခံအမျိုးသမီးတွေဟာစစ်ကောင်စီတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာစော်ကားနှောက်ယှက်မှုကိုခံနေကြရပါတယ်။ဘလို့တွေပဲအချိန်ထိအမျိုးသမီးတွေအပေါ်မှာလူခွင့်ရေးချိုးဖောက်နှောက်ယှက်နေပါတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယာတင်ဆက်ပေးထားပါတယ်။တိုက်ပွဲအချိန်ဤပြန်လည်ငြိမ်သက်လာတဲ့အတွက်နေရက်ပြန်ဝင်လာကြတဲ့မွန်ကရင်တိုင်းမြစ်ဖန်ဒေသသက်ရှောက်စီဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေရဲ့လိမ်ပိုင်းဆိုင်ရာစော်ကားနှောက်ယှက်ခံနေရတယ်လို့ဒေသခံကဆိုပါတယ်။တမတာကျွန်းကောင်းပိုင်းနဲ့တရဏရွာအတွင်းမှာတပ်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလူငယ်အမျိုးသမီးတွေကိုလမ်းသွာလမ်းဆောင်တွေ့ရနေရာတွေမှာနှောက်နဲ့ဆစ်ဆီးမင်းများနှောက်ယှက်တာလူလပိုင်းအမျိုးသမီးတွေဆိုရင်သမီးဟင်းချက်ပြောက်စေခိုင်းနေတဲ့အပြင်ညသွင်းချိန်မှာလည်းနေရင်တကားခါပြီးတော့နှောက်ယှက်မှုတွေပြုနေတဲ့အတွက်လုံခြုံမှုမရှိဘူးလို့ဂျိုင်းမြေဒေသခံတူကဆိုပါတယ်။ဒါပြင်အဆိုပါဒေသမှာရှိတဲ့အမျိုးသမီးအချို့ကစစ်ကောင်စီတပ်ဖွဲ့တွေရဲ့လိမ်ပိုင်းဆိုင်ရာနှောက်ယှက်မှုခံနေရပေမဲ့လည်းချိန်ချောက်ခံနေရတဲ့အတွက်ထောက်ဖော်မပြောဆိုရတဲ့အခြေအနေမှရှိနေပါတယ်။အခုလိုမျိုးလောင်ချောင်မှုမရှိနေတဲ့အတွက်နေရက်ပြန်ဝင်လာတဲ့အမျိုးသမီးတွေအများစုကတပတ်ထိုင်းနိုင်ငံတို့ထွက်ခွာသူများပြားနေတယ်လို့ဇိုင်းမြင့်တင်တာခန့်အမျိုးသားတို့ကဆိုထားပါဗျ။ထက်တန်ကျောင်းသားအကျောင်းသူတွေပေါ့နော်ထိုင်းဘက်တို့ကိုသွားကုန်တာပြောမဆိုရင်ဒီတကြီးပိုင်းတွေနေရတော့တယ်။အဆိုပါဒေတာမှရှိတဲ့အမျိုးသမီးအများစုကနှုတ်နဲ့လိမ်ပိုင်းဆိုင်ရာနှောက်ယှက်ခံနေရတဲ့အတွက်လူခွေရေပြတန်းချက်တွေကိုပါချိုးဖောက်ခံနေရတယ်လို့မွန်ပြည်လူခွေရေဖောင်ဒေးရှင်းမှဒါရိုက်တာနိုင်ဦးမောင်ကဆိုပါတယ်။ဒီလူကြီးရဲ့ပိုင်းမှာကြည့်ရင်တော့ဒီစစ်သားတွေကဒီဒီမင်းကလေးတွေအဲ့တူပေါ့နော်စစ်သားဖောင်းတွေစစ်သားဆိုတဲ့ကဒီချုပ်ပေါက်ခံရတယ်လို့ပဲပြောရမယ်။ဒီမှာဘတ်တွေမှာသူတို့ရှောင်းရှောင်းတခင်စစ်စီးတာလောက်ရင်းနဲ့အဲ့လိုထိတာများတယ်ပြီးခဲ့တဲ့ဧပြီလကောင်ပိုင်းလောက်ကလည်းမွန်ကရင်အဆက်ကဂျိုင်းမြစ်ဒေသမှာစစ်ကြောင်းထိုးဝင်ရောက်စဉ်ကာလမှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လိမ်ပိုင်းဆိုင်ရာကြံဖက်ကျူးလွန်မှုတွေရှိခဲ့တယ်လို့အမျိုးသမီးအရေးလှောက်ရှားသူတွေနဲ့မွန်လူခွေရေးဖွဲ့သူထံမှသိရပါတယ်ရှင်ကချင်ပြည်ချီဖွေခရိုင်ဆော့လော်မြို့နယ်မှာကုန်စီစီစဉ်မှုပြတ်တောက်သွားတာနှစ်လကျော်ကြာလာတဲ့အတွက်ဒေသခံပြည်သူတွေစေဝါနဲ့အစားအစာပြတ်တောက်တာတွေကိုကြုံနေကြရပါတယ်။မြစ်ကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်။ဆော့လော်မြို့ဘက်သွားတဲ့လမ်းတွေမှာစစ်ကောင်စီတပ်နဲ့ကချင်လွတ်ရေးတပ်မတော် KIA တို့နေရာယူစီလှုံ့ဆော်နေတာအပြင်စီရီတင်မနေတွေအနေထားကြောင့်ချီပွေဆော့လော်လမ်းအပြင်ဖရေဘကအဝင်လမ်းပါဧပြီလ14ရက်နေ့ကနေပိတ်သွားတာလို့ပြောပါရယ်။
အဲဒီလိုလမ်းပိတ်ထားတဲ့အတွက်ဒေတာတွေငါးစီဆိုင်တွေမှာကုန်ပစ္စည်းပြက်လက်ကြတွေအပြင်စေဝါနဲ့အစားအစာတွေပါပြက်လက်လာနေရကြောင်းနှစ်ဖက်အဖွဲ့အစည်းကိုလမ်းပွင့်ပေးဖို့တောင်းဆိုလိုရလို့ဒေတာခန့်သူကအခုလိုပြောပါဗျာ။ Yeah, ခုကဆေးလည်းမရှိတော့ဘူး။အစားအစာလည်းပြက်တလောက်ဖြစ်နေပြီ။ပြည်သူတွေကအရန်ခက်နေရင်လမ်းခရီးနည်းနည်းလေးပဲဖြစ်ဖြစ်ဖွင့်ပေးရင်ကောင်းမယ်။ကြာလာရင်မလွယ်တော့ဘူး။စီးချိန်လေးကြောင်းလမ်းတွေပိတ်သွားတဲ့အတွက်ဒေတာခန့်တွေဟာမြို့ပြင်မှာချက်လို့မရတော့တဲ့အခြေအနေတွေကြောင့်ပါဒုက္ခကြုံတွေ့နေကြရတာလို့ဆိုပါရယ်။နောက်သားဒေတာခန့်ပြည်သူတွေရဲ့ပြပြချက်အရာလဲလက်ရှိဆော့လုံမျိုးတွေအတွင်းစစ်တုံးစီတွေပါပြက်လည်နေတဲ့အတွက်အနီးအနားသွားရေးလာရေးအတွက်ပါခက်ခဲဖြစ်နေရတယ်လို့သိရပါရယ်။2014တကောင်စီအရာဆော့လုံမျိုးတွေအတွင်းလူကြီး6500ကျော်နေထိုင်ပါရယ်။ချောင်းဆုံမြို့နယ်ဘလူးကျွန်းမှာတည်ဆောက်မဲ့စစ်ကောင်စီရဲ့ကြောက်မီးသွေးစက်ရုံစီမံကိန်းဟာဆူဂျူများစွာဖြစ်ပေါ်လာနိုင်တဲ့အတွက်လက်မခံနိုင်ဘူးလို့ဒေသခံတွေကတန်လွင်ထိုင်းကိုပြောပါရီအိမီဇန်ကအကြောင်းဆုံးပြောပြထားပါရီစစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကချောင်းဆုံမြို့နယ်မှာကြောက်မီးသွေးစက်ရုံတည်ဆောက်သွားမယ်လို့ပြီးခဲ့တဲ့ဇွန်လ24ရက်နေ့ကတရုတ်တမ်မတ်ချန်ဟိုင်နဲ့တွေ့ဆုံစဉ်ထုတ်ပေါ်ပြောဆိုခဲ့တာပါကြောင်မီးသွေးစက်ရုံတည်ဆောက်ဖို့အတွက်ခွင့်ပြုချက်ရရှိတာပြီးဖြစ်တယ်လို့လက်ရှိမှာလည်းစက်ရုံတည်ဆောက်ဖို့တရုတ်ကုမ္ပဏီနဲ့ချိတ်ဆက်လုပ်ဆောင်နေတယ်လို့ဦးအောင်ကြည်သိန်းကဖွင့်ဟလာပါတယ်ဒေသခံတွေရဲ့ပြပြချက်အရကြောင်မီးသွေးစက်ရုံတည်ဆောက်ဖို့မြေနေရာအတွက်စစ်ကောင်စီကကလီးကြေးရွာနဲ့ဒရဲကြေးရွာကြေးရွာချင်းဆက်လမ်းရဲ့မြောက်ဘက်ဒရဲမြစ်ကမ်းနီးမှာဒဏီတော်ဧက50ဝယ်ယူထားပြီလို့သိရပါတယ်ကြောင်မီးသွေးစက်ရုံစီမံကိန်းကြောင့်ရေရှည်မှာဒေသခံပြည်သူတွေကျန်းမာရေးဆိုင်ရာပြဿနာတွေများစွာဖြစ်ပေါ်လာနိုင်တဲ့အတွက်စက်ရုံတည်ဆောက်မှုကိုတော့မတူဘူးလို့ဒေသခံတူကပြောပါတယ်။ဒါကျွန်တော်ကတော့ရှင်းပါလေ။နောက်ပြီးတော့အခုကပြည်ကူရောင်းသားအောင်ပုံစံမျိုးတွေလို့ထင်ရတာပေါ့နော်။အင်းတို့ကတော့လေတော့ပြီးတော့နောက်ဆက်တွဲပြည်ဒေသခံတွေခံလို့ဆိုတော့ဟိုစီမံကိန်းလေးဝင်ကြောက်ကြအောင်ပေါ့။သူတို့ရဲ့သူတို့ရဲ့ဇာတ်စီအရလည်းမတည်မထားဘူးလေ။သူကကောင်းတယ်ပြောတာ။ကောင်းတယ်ဒီလူကြီးတို့တစ်ခေါက်ပေါ့လေ။ဒါဒီလိုပြန်ပြီးပြောရင်ဒီသူထွက်လာတဲ့ဘောမားရဲ့အတူကြီးရတယ်လို့ဒီလိုဖြစ်တဲ့အတူကြီးအဓိကဒီကြက်လူတွေကြီးရမယ်ဟိုကျောင်းကကြီးရတော့ဒီကြက်ကြီးအောင်တော့တော့အဲ့လိုမျိုးဟိုသိုံဆောက်လို့ဒီပြင်မှာမင်းကြီးမကြက်တဲ့ချိန်မှာဒီအနေနဲ့ရှိနေလေဒါအပြင်ကြောင်မီးသွေးဆက်ယုံတိဆောက်ပြီးပါကဒေတာတွင်လေးရုညဉ့်ညမ်းမှုတွေဖြစ်ပြီးအသက်ရှူလမ်းကြောင်းဆိုင်ရာအဆုတ်ရောဂါတွေအဖြစ်များလာနိုင်သလိုကြောင်မီးသွေးဆက်ယုံကထွက်ရှိတဲ့အညစ်အကြေးတွေကိုပင်လယ်ထဲဆွန့်ပစ်မှာဖြစ်တဲ့အတွက်တည်ရန်စာဓာတ်တွေပါထိခိုက်လာနိုင်တယ်လို့သူကဆက်ပြောပါတယ်။နောက်ထပ်ဒေတာကန်တူကလည်းချောင်းဆောင်မြို့နယ်မှာကြောင်မီးသွေးဆက်ယုံဆောက်လုပ်ဖို့အတွက်ပြီးခဲ့တဲ့ဦးသိန်းစိန်အစိုးရလက်ထက်ကလေးကဂျိုးပန်းခဲ့ပြီးဒေတာကန်တွေကကန့်ကွက်ခဲ့တယ်လို့လက်ရှိမှာလည်းပြည်သူတွေကိုချပြခြင်းမရှိဘဲလုံဆောင်မှာဖြစ်တာကြောင့်လက်မခံဘူးလို့ပြောပါတယ်။ဟိုလွန်ခဲ့တဲ့ထောက်နှစ်စကုံလောက်ဖြစ်မှာပေါ့နော်အဲ့မှာအဲ့မှာကျွန်တော်တို့ပဲဒီမှာတောက်ွက်တာပေါ့ဒီလုံးငါကြတော့စိုးရရဲ့ကုမ္ပဏီရဲ့ပြည်သူရဲ့ရပ်ဖက်ဖို့ရဲ့ဆိုတာရှိခဲ့တယ်လေလုံးလို့ရှိအခုခေတ်မှာကြတော့အဲ့လိုတွေမရှိစိုးရနဲ့ကုမ္ပဏီကတော့ကောင်းတယ်ပဲပြောမှာပဲကျွန်တော်တို့ကတော့ကောက်ွက်ချာရှိအများကြီးပဲမကြိုက်ကြဘူးကျွန်တော်တို့ဒီလက်ရှိလူတွေမှုတွေရောအကုန်လုံးဟိုဟာဟုတ်ကဲ့တော့လည်းလောက်လို့ဆိုရင်တိခိုင်မဲ့လောက်လို့ဆိုလောက်ပြည်ရှင်မှုလေးနော်။ကြောင်မီးသွေးဆက်ယုံကြောင့်ဒေတာတွင်လေရုညဉ့်ညမ်းမှုတွေအပြင်တဘာဝပဝင်းကျင်တိခိုင်မှုတွေဆူဆူရွရွရှိလာနိုင်ပြီးအဲ့ဒီအကျိုးဆက်ကိုဒေတာကန်ပြည်သူတွေကသာခံစားရမှာဖြစ်တဲ့အတွက်ကြောင်မီးသွေးဆက်ယုံကိုမဆောက်လုပ်စေခြင်းဘူးလို့ဆိုပါတယ်။မွန်ပြည်နယ်မှာတော့ပြီးခဲ့တဲ့ဦးသိန်းစိန်ဆိုးရလက်ထက်ကရင်းမြွနဲ့အန်တင်ကြေးရွာမှာကြောင်မီးသွေးသုံးလျှက်စစ်တအားပေးဆက်ယုံတိဆောက်ဖို့အတွက်2013ခုနှစ်မှာ MOU 2015ခုနှစ်မှာ MOE လက်မှတ်ရေးထိုးခဲ့ပေမဲ့ဒေတာကန်တွေကန့်ကွက်ခဲ့တာကြောင့်လက်ရှိချိန်ထိစီမံကိန်းရင်နာထားရပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။